အားမင်္ဂလာပါခင်ဗျာကျွန်တော်ဟိုတနေ့က True Digital Park မှာရှိတဲ့ Skytrack အကြောင်းလေးကိုတင်လိုက်တာလူတွေစိတ်ဝင်စားကြတယ်ပြီးတော့ကျွန်တော်ကိုအမေးများဆုံးမေးခွန်းတွေဖြစ်တဲ့ဒီထဲကိုဘယ်လိုဝင်ရမလဲပြီးတော့ဘယ်လိုလာရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်မရှင်းပြပေးမယ်ပေါ့နော်ကျွန်တော်ရင်ဆုံးဒီ Skytrack ကိုဘယ်လိုလာရမလဲဆိုတာပြောပြမယ်ပေါ့နော်ဒီ BDS Skywalk ကနေလာမယ်ဆိုလို့ရှိရင်နှစ်ပေါက်ရှိရဟိုဘက်ကတရားတွေမဟုတ်ဘူးဒီဘက်မှာ LED စိုင်းပုတ်တွေရှိရဲ့ဘက်ကဝင်တော့ပိုလွယ်တာပေါ့နော်ဆိုတော့ဒီဘက်ကလေးကိုပဲကျွန်တော်အသားပေးပြီးပြောပြပါမယ်ဒီလိုစိုင်းပုတ်ရှိရဲ့ဘက်ကနေဝင်တာပြီးရင်ဒဲပဲလျှောက်လာရောက်မယ်ပြီးရင်ဒီ percent coffee ဒီ Arabic coffee ဆိုင်လေးကိုတွေ့မယ်ပေါ့နော်အဲ့ဒီတိုင်းဆက်လာခဲ့ရောက်မယ်သူ့ဘေးမှာဒီမှာဓာတ်လီကားလေးရှိရပေါ့နော်အဲ့ပေါ်တက်ဖို့လမ်းတောက်လျှောက်မှာလည်းဒီ Skytrack Sky Garden တို့သွားဖို့အတွက်စိုင်းဘုတ်တွေတောက်လျှောက်ညွှန်ပေးရပါတော့။တလေကဆုံးပြီဆိုလို့ရှိရင်ညာဘက်ကိုကွေ့ပြီးလို့ရှိရင်နည်းနည်းလေးရှေ့ဆက်သွားပြီးရင်ညာဘက်မှာပဲအပေါ်တက်တဲ့လေကားရှိရပါတော့။ဒီလေကားလေးတိုင်းလိုက်လာဒီမှာ Skytrack ဆိုတဲ့စိုင်းဘုတ်တွေရှိရ။အဲ့တိုင်းတက်လာရုံပဲပေါ့နော်။အဲ့လေကားလေးကိုတက်လာပြီးတော့အရှိကိုနည်းနည်းလေးထပ်လျှောက်လာမယ်ဆိုလို့ရှိရင် Skytrack ကိုရောက်ပါပြီခင်ဗျာ။ Skytrack ရဲ့ဝင်ချင်းပေါအောင်မှာပဲ register လုပ်ဖို့အတွက် instruction စိုင်းဘုတ်ကြီးရှိရပါတော့။အမှသူပြတဲ့အတိုင်းလုပ်ရုံပဲ။ကျွန်တော် QR code လေးနဲ့ခြာပေးထားတယ်။အဲဒီ QR code လေး scan ဖတ်။ဒါမှတခုရှိရတော့ကို့မှာ line account တော့ရှိဖို့လိုရပါတော့။ line register နဲ့လုပ် line register လုပ်ပြီးလို့ရှိရင်သူပြောတဲ့ information တွေဖြည့်ပြီးရတဲ့ရပြီပေါ့နော်။ဒီမှာဆက်လေးရှိရဲအဲ့ဆက်လေးမှာသူပေးတဲ့ QR code လေး scan ဖတ်ပြီးဝင်လို့ရပါပြီ။ဒီ Skytrack ကိုမနက်9:00နာရီကနေည9:00နာရီထိလာလို့ရရပါတော့။ဒီမှာလည်းသူရဲ့သေးစိတ်စီကင်းလေးပြတာပြီးရယ်။အပြည့်နောက်တစ်ခုကကြတော့ကျွန်တော်ရှေ့ဗီဒီယိုမှာတော့အိမ်သာဖွင့်နေပါတော့။ဒါပေမဲ့အခုလောလောဆယ်အိမ်သာကတော့မေလအထိပိတ်ထားရလို့သိရတယ်ခင်ဗျ။အဲ့တော့လောလောဆယ်ဒီကားပါကင်ကအိမ်သာဖုံးလို့ရှိရင်အောက်ထပ်ကအိမ်သာတော့သွားမှာပေါ့နော်။ပြီးတော့လာမယ်ဆိုလို့ရှိရင်ရေဘူးနဲ့တပတ်တစ်ထည်ရတော့လိုရပါတော့။ဒါပေမဲ့တချင်းနားထောင်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ငကြက်လေးပါထည့်ခဲ့ဖို့ကျွန်တော်အကြံပေးလိုပါခင်ဗျ။နောက်ရက်တည်းလဲကျွန်တော်ဒီကိုရထားနဲ့ဆိုဘယ်လိုလာရမလဲကားနဲ့ဆိုဘယ်လိုလာရမလဲဆိုတော့လေးကိုကျွန်တော်ရိုက်ပြပေးပါမယ်နော်ကြည့်ရှုပေးကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်လည်းကျွန်တော်ကို like and follow လေးပေးလုပ်ပေးပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ